အားလုံးပဲမင်္ဂလာပါတိုင်းနယ်လိုက်ရမှာကြိုဆိုပါရစေအခုဗီဒီယိုက electrical 3 phase system ရဲ့ formula တွေအကြောင်းပြောပြသွားမှာဖြစ်ပါတယ် electrical 3 phase system formula တွေကတော့ P = √3VI cosine P = 3VI cosine P = 3I square R cosine P = 3V square by R into cosine နဲ့တွက်ချက်ရယူနိုင်ပါတယ် P = 3VI cosine ကိုသိတဲ့အခါကျရင် power ကိုလည်းသိမယ် voltage ကိုလည်းသိမယ် current ကိုလည်းတစ်ချက်ရယူနိုင်မှာဖြစ်ပါတယ်လုပ်ငန်းဝင် site ထဲမှာ breaker site တွေ cable site တွေရွေးချယ်တဲ့အခါမှာ P = √3VI cosine formula နဲ့ 3 phase system အတွက်အသုံးပြုကြပါတယ်မော်တာအတွက်ဆိုရင်တော့ efficiency ထည့်ပြီးတော့တစ်ချက်ပြီးတော့ calculation လုပ်ကြပါတယ်3 phase system voltage 380 volt ထောင်ရင်း standard ကတော့400 volt ပေါ့နော်380 volt ကတော့ဒါကျွန်တော်တို့ဒီ3 phase မြန်မာနိုင်ငံမှာရှိတဲ့3 phase system တွေအသုံးပြုနေတဲ့အိမ်တိုင်းမှာ380 volt 390 volt ပဲရှိတဲ့အတွက်ကြောင့်380 volt ကိုကျွန်တော်ရေးထားဖြစ်ပါတယ်20 kW ရှိတဲ့လုံးပေါ့အိမ်မှာသုံးတဲ့လျှက်စစ်လောက်က20 kW ရှိတဲ့ power factor တန်ဖိုးက 0.8 မဟုတ်ပါဘူးเนาะ 0.7 မှာ sorry ပါ0.7နဲ့တွက်ချက်မယ် current ကဘယ်လောက်ရမလဲဆိုတော့တွက်ချက်ကြမှာဖြစ်ပါတယ်အဲ့ဒါဆိုရင် formula 3 phase formula P = √3VI cosine နဲ့တွက်မယ်တဲ့အခါကျတော့ √3 က 1.73 voltage က380နဲ့တွက်မယ်current ကလိုချင်တာဆိုတော့ power ကိုတီးမယ် power 20 kW ဆိုတော့20 into 1000ကိုတီးပြီးတော့ voltage 380နဲ့ √3 က 1.73 power factor က 0.7 ဖြစ်မယ် calculation လုပ်တဲ့အခါကျတော့လုပ်လိုက်တဲ့အခါမှာ current တန်ဖိုးက43 ampere ရရှိမှာဖြစ်ပါတယ် example 2ကိုဆက်တွက်မယ်နော် example 2က3 phase 380 volt ရှိပြီးတော့လျှက်စစ်အိမ်သုံးလျှက်စစ်ပစ္စည်းတွေရဲ့လောက်က80 ampere ရှိမယ် power factor က 0.7 ရှိမယ်လိုချင်တာက power ကိုလိုချင်တာ watt တန်ဖိုးလိုချင်တာအဲ့တော့ P = √3VI cosine နဲ့တွက်တဲ့အခါကျတော့ √3 က 1.73 V က voltage က380 I က current က80 ampere power factor က 0.7 ဆိုတော့ကျွန်တော်တွက်လိုက်တဲ့အခါမှာ36814.4 watt ရရှိမယ် watt ကို kilowatt ပြောင်းကျင်တော့1000နဲ့စားတော့ 36.8 kilowatt ရရှိမှာဖြစ်ပါတယ်ဒီ example 3ကတော့လုပ်ငန်းခွင်ထဲမှာရှိတဲ့မော်တာတွေပတ်တွေအတွက်ဒီတွက်ချက်မှာဖြစ်ပါတယ်မော်တာတွေပတ်နေပိုင်းကြတော့ဒီ3 phase system မှာ P = √3VI cosine into efficiency ပါထည့်ပြီးတွက်ရမှာဖြစ်ပါတယ် example 3က voltage က380 volt ရှိပြီးတော့ power က15 kW 3 phase motor ပေါ့15 kW 3 phase motor တစ်လုံးကို power factor က 0.7 ရှိမယ် efficiency က80 ရာခိုင်နှုန်း efficiency 80 ရာခိုင်နှုန်းဆိုတာကျွန်တော် motor တွေပတ်နေတဲ့ name plate မှာတွားပြီးတော့ဖတ်လို့ရပါတယ်အဲ့ကောင် current လိုချင်တာပေါ့အဲ့ဒါကျွန်တော် current ကိုတွက်ထုတ်မယ် formula က P = √3VI cosine into efficiency ဆိုတော့လိုချင်တာက current ဆိုတော့ I = P by √3V cosine into efficiency P by ဆိုတော့ P က15 kW ဆိုတော့15 into 1000ကိုတီ voltage က380 cosine က 0.7 √3 က 1.73 efficiency က80 ရာခိုင်နှုန်းဆိုတော့ 0.8 အကုန်လုံးကျွန်တော် calculation လုပ်ကြည့်လိုက်တဲ့အခါကျတော့ current တန်ဖိုးက 40.7 ampere ရရှိတယ်ဒီ3 phase motor ရဲ့15 kW ရှိတဲ့3 phase motor ရဲ့ current က 40.7 ampere ရရှိတယ်ဒီ3 phase system မှာကရိုးရိုး resistive လုပ်တွေအတွက်ဆိုရင်က P = √3VI cosine နဲ့တွက်ပြီးတော့ motor တွေပတ်တွေ induction လုပ်တွေပါဝင်လာတဲ့အခါကျရင် efficiency တန်ဖိုးကိုပါထည့်တွက်ပေးရမှာဖြစ်ပါတယ်အခုဗီဒီယိုလေးကိုအားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ Technic လိုင်းကဖွင့်လှစ်ထားတဲ့ electrical engineering online ကိုလုပ်ငန်းခွင်လျက်စိကျွမ်းကျင်တဲ့နာကိုတက်ရောက်ချင်တယ်ဆိုရင်တော့ Technic လိုင်းရဲ့ page Facebook page messenger ဒါမှမဟုတ်အခုပါရှိတဲ့တယ်လီဖုန်းနံပါတ်တွေကိုဆက်သွယ်မြတ်တက်ရောက်နိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်